ကဲရှရနာပေါ်မြင့်ကြောင်းအတွင်းပိုင်းပေါ့နော်ပထမဗီဒီယိုလေးကတော့ကျွန်တော်တို့အပြင်ကနေတော့ဝင်လာတဲ့ဟာပေါ့နော်အခုဟာတော့အတွင်းကိုကျွန်တော်တို့ဝင်သွားတယ်ဒီကြောင်းကတော့ပေါ့နော်ဟိုစားစိန်တုံးမိဖရာကြီးတည်ခဲ့တာပေါ့နော်စိန်တုံးမိဖရာကြီးကနေတော့ဒီဖရာချီတော်ရင်းမှာပေါ့နော်သူတည်ခဲ့တယ်ကြောင်းကတော့ဟိုးတုံးကဒီဇိုင်းနဲ့တော့အထဲဝင်သွားခဲ့တယ်အထဲမှာကျွန်တော်ပထမဗီဒီယိုမှာပြောခဲ့သလိုပေါ့နော်ဖုန်းတွေကတော့မရှိတော့အများကြီးမရှိတော့ဘူးပေါ့နော်တစ်ပါးနှစ်ပါးပဲရှိတော့တယ်ဟိုတုန်းကနန်းတွင်းလက်ရငွေသက်လေးခံစားရတယ်ပြီးတော့မြင်တဲ့အတိုင်းပဲတချို့ဟာနေရာတွေကဟာလာဟင်းလေးဖြစ်နေဘုရားရှိခိုးတဲ့လူတွေပေါ့နော်ဆိုအထဲကိုပါပေးဝင်တယ်ဒီဇိုင်းမင်းချက်ဒီဇိုင်းတွေကတော့ဟိုတုန်းကဒီဇိုင်းလိုမျိုးပေါ့နော်ရှေးဆောက်အောင်ဆိုတော့ဟိုမော်လမြိုင်ရောက်သွားတဲ့သူတိုင်းပေါ့နော်ခဏလောက်တော့ဝင်လဲသွားတင်တယ်ပေါ့နော်လူရှင်တွေကတော့နဲနေပါပြီကျွန်တော်တင်ရေရှည်ရက်တီဖို့ဟာလူရှင်တွေငွေတွေနဲ့ပဲရက်တီမှာရမယ်ပေါ့နော်ဘာဖြစ်လဲဆိုတော့ပြပင်ထိန်းသိမ်းစရာတွေအများကြီးဖြစ်နေတယ်ပေါ့နော်ကျွန်တော်တို့ဆိုရင်အထဲအထီကိုပေးဝင်တယ်ပုံမှန်အဖြစ်ဒီထီကိုပေးမဝင်ဘူးပေါ့နော်ဧည့်သည်နဲတာလည်းပါတယ်လာအရောက်သူနဲလို့လားမသိဘူးပေါ့နော်အလိုလိုက်ခံပြီးတော့ဟိုအထဲအထီဟိုနောက်ဆုံးခန်းထိပေးဝင်တယ်ကဲတွေ့ဘူးတဲ့ရှိအောင်ပေါ့ဗျာမှတ်တရပေါ့